အမပိုပြီးစိတ်ဝင်စားအောင်ဆွဲဆောင်နေတာလည်းဖြစ်ပါတယ်ဒီကြောင်း Los Angeles မြို့ကသတင်းတောက် Junior Dulot ပေးပို့တဲ့သတင်းကို Mark Computer ကတင်ပြပေးပါမယ်ရာသီဥတုအကျော်လေးမျှတာတဲ့ California ပြည်နယ်ဟာဘောလုံးကစားဖို့ကောင်းတဲ့နေရာတစ်ခုပါဒီပြည်နယ်ကဘောလုံးကလပ်အသင်းအများအပြားမှာအသင်းဝင်ထားတဲ့သူ2သိန်းခွဲလောက်ရှိပါတယ်ဘောလုံးသမားဥယျာဉ်ထိုးလာပေမဲ့လည်းဒီပြည်နယ်မှာနိုင်ငံတော်အဆင့်အမျိုးသမီးဘောလုံးအသင်းတော့မရှိသေးပါဘူးအမေရိကန်ပြည်သူစုကပြည်내၉ခုမှာနိုင်ငံတော်အဆင့်လက်ရွေးစင်အမျိုးသမီးဘောလုံးအသင်း၉သင်းရှိတဲ့အထက်ကယ်လီဖိုးနီးယားပြည်내မပါပါဘူး။ဒါပေမဲ့လည်းတစ်စိတ်တစ်ပိုင်းကျွမ်းကျင်အဆင့်ရှိတဲ့အမျိုးသမီးအသင်းတွေတော့ရှိပါတယ်။အခုပြိုင်ပွဲကတော့အင်ရှင်အသင်း LA Galaxy Orange County နဲ့ South California Crush အသင်းတို့ကစားကြတာပါ။နှစ်ဖက်အချိန်နဲ့ရှင်ပြိုင်ခဲ့ကြပြီးတရည်ကြခဲ့တယ်လို့ဒီအသင်းတွေကိုမတီးပြိုးထောင်ပေးခြင်းတဲ့သူတွေအသင်းကြီးတွေဖြစ်လာအောင်မြေတောင်မြောက်ပေးခြင်းတဲ့သူတွေလည်းပိုးပြီးတော့များလာစေပါတယ်။There's very few things that our women can't do. မျိုးသမီးတွေကမလုံနိုင်တဲ့အရာဆိုတော့တိတ်မရှိလာပါဘူး။ဘောလုံးကိုတက်ပြေးတဲ့နှုန်းမတိမတာပုံနှီးကောင်းနှင်းနိုင်ပေမဲ့တူးချင်းစီရဲ့ဆွမ်းဆောင်ရည်အားကစားပွဲပုံတံပွဲအရေးသွေးသုံးတဲ့နီးနာပိုင်းတွေမှာတော့အတူတူပါပဲ။သူတို့ကအရေးသွေးနဲ့ရှင်ပြိုင်နိုင်စွမ်းအားမှာတော့တန်းတူပါ။အမေရိကန်ပြည်သူစုကအမျိုးသမီးတွေနဲ့ main clinic တွေဘောလုံးကစားနိုင်အောင်ဝင်းကျင်ကောင်းတစ်ခုကောင်းကောင်းဖန်တီးထားတဲ့နေရာလို့ကျွန်တော်တို့ထင်ပါတယ်။ရိုးရှင်းတဲ့အားကစားနည်းဖြစ်ပေမဲ့လို့အကုန်ကျနေတဲ့ကစားနည်းတော့မဟုတ်ပါဘူး။ဘောလုံးကလပ်အသင်းတစ်ခုမှာအသင်းဝင်ဖို့ဆိုရင်မိမတွေအနေနဲ့တစ်နှစ်ကိုဒေါ်လာ3,000လောက်အကုန်ကျခံရပါတယ်။ဒီထဲမှာနိုင်ငံတော်ဝန်ခီးသွားလာတဲ့စီမပါသေးပါဘူး။ဘလိုပဲဖြစ်ဖြစ်မိခင်တချို့ကတော့သူတို့ရဲ့သမီးတွေဘောလုံးကောင်းကောင်းကစားနိုင်ပြီးတော့ကောလိပ်ကျောင်းပညာသင်ဆူရတဲ့သူတွေဖြစ်လာဖို့မျှော်လင့်နေကြတာပါ။The thinking is from the club perspective is that you're paying it forward. So ကလပ်အသင်းဝင်မှုစဉ်းစားချက်ကရှေ့အတွက်ကြိုတင်တွက်ဆပေးလုပ်တဲ့သဘောပါ။ကလပ်အသင်းဝင်ကြေးပေးပြီးတော့ကလေးအတွက်ကျောင်းပညာသင်ဆုရအောင်လုပ်ပေးနိုင်ဖို့မျှော်လင့်ကြတာပါ။ဒီလိုပညာသင်ဆုရတဲ့အထိကစားနိုင်တဲ့သူတွေကတော့နေပါလိမ့်မယ်။ဒါပေမဲ့လည်းအဲ့လိုရတဲ့သူတွေအတွက်ကတော့ပညာသင်စရိတ်အပြင်ဘောလုံးသမားရဲ့တခြားကုန်ကျစရိတ်တွေအားလုံးကိုလည်းရပါတယ်။ဒါကြောင့်ကျွမ်းကျင်ဘောလုံးသမားဘဝနဲ့ရက်တည်နိုင်ဖို့အတွက်ဒါကရှေ့တိုးခြေလှမ်းတစ်ရပ်ဖြစ်နေတာပါ။Jordan Marata အပါဝင် LA Galaxy's Orange County အသင်းကလူငယ်အမျိုးသမီး၅ဦးဟာအခုဆိုရင်ကျွမ်းကျင်ဘောလုံးသမားတွေအဖြစ်နဲ့ကစားဖို့စားချုပ်ချုပ်ထားပြပါပြီ။ I think the main reason is that competition for women. The competition မှာရှိတဲ့ရှင်ပြိုင်အောင်မြင်လို့စိတ်ကဆန်နီယာတီးတာဒါမှမဟုတ်တခြားတယောက်တည်းကစားရတဲ့ပညာရက်တွေနဲ့မတူပါဘူး။အများနဲ့တစုတစီတဲ့လက်တွဲလုပ်ရပြီးအသေးဖွဲ့စိတ်ရက်ကိုတိဆောက်ပေးပါရယ်။ဒီစိတ်ဓာတ်နဲ့ပဲကျမတို့အားလုံးဟာညီမတွေတငယ်ချင်းတွေဖြစ်သွားပါတယ်လို့ LA Galaxy's Orange County အသင်းက Jordan ပြောသွားတာပါ။ Jordan ရဲ့အိမ်မက်ကတော့အမေရိကန်အမျိုးသမီးလက်ရွေးစင်ဘောလုံးအသင်းမှာပါဝင်ခွင့်ရပြီးတော့နိုင်ငံတကာပွဲတွေမှာနိုင်ငံရဲ့ကိုယ်စားပြုရှင်ပြိုင်ကစားခွင့်ရဖို့ပါ။အဲ့ဒီလိုအောင်မြင်လာရင်တော့တခြားလူငယ်အမျိုးသမီးငယ်ဘောလုံးသမားတွေအတွက်လည်းအားကျအထူးယူစရာဖြစ်လာမှသိကြပါရဲ့ရှင်။